နေ့ကျုပ်နှစ်တာလေးပြပါမယ်ကျုပ်လေးကိုပြုတ်ပြီးတော့ပြီးသွားရင်ကျုပ်လေးကိုစီတက်ပါမယ်ကျက်တော်နီလေးနဲ့စီလေးထည့်ပါမယ်ပြီးသွားရင်ဆလင်းမုတ်လေးထည့်ပါမယ်ပြီးသွားရင်ကျက်တော်နီလေးကိုနှွေးပါမယ်နည်းနည်းလေးကျက်တဲ့ဆိုရင်ပြီးပါပြီးဝေဒီမုတ်လေးထည့်ပါမယ်ဝေဒီမုတ်လေးထည့်ပြီးတော့ကျုပ်လေးထည့်လိုက်ပါမယ်ပြီးကျုပ်လေးကိုမှောက်ပေးရပါမယ်ကျုပ်လေးကိုမှောက်ပြီးတော့ဟိုဘက်ဒီဘက်ရွှေ့ပေးရပါမယ်ခဏနေနော်ကျုပ်ဟင်းလေးရပါတော့နော်ကျက်တော်နီလေးနဲ့ကျက်တာနဲ့ကျုပ်လေးလည်းကျက်သွားပါမယ်မွေပေးရပါမယ်ရက်ထားလို့မရပါဘူးကျုပ်လေးကိုဟိုဘက်ဒီဘက်တွန်းပေးရပါမယ်တွန်းပြီးတာနဲ့ကျက်တော်နီလေးလည်းကျက်ကျုပ်လေးလည်းငါရောရောလေးဖြစ်လာပါမယ်ရကန်နေပါပြီခဏနေကျုပ်ဝင်လေးရပါတော့မယ်ကျုပ်ဝင်လေးချကန်နေပါပြီကျုပ်ဝင်လေးရပါပြီအားလုံးကျေးဇူးတင်ပါတယ်